Welcome to the Voice of America in Burmese. မင်္ဂလာ ညနေ ခင်းပါ သောတာရှင်များရှင် အမေရိကန် ပြည်ထောင်စုမြို့တော် Washington DC ကနေ POA မြန်မာပိုင်း အစီအစဉ်ရ 2019 ခုနှစ် အောက်တိုဘာ 23 ရက် တနင်္လာနေ့ ညနေ ခင်း 6:00 ခွဲနေ 9:00 DC ကျင်းတွေကို line kilometer 18.25 ရိုးကနေ တက်ထိုးရင်းနေပါပြီရှင် ဒီမှာအနောက်လောက်ပါဒီကနေ့အစီအစဉ်တွေတာဝန်ယူသင်ဆက်သွားမှာပါမင်္ဂလာညနေခင်းပါရှင်ကျမတင်ကြီးထိုက်ပါစင်ကာပူအရှေ့ပိုင်းမှာအမေရိကန်ဖြတ်သိမ်းမှုနဲ့ကုန်သိမ်းမှုတို့တိုက်မိတာမှာအမေရိကန်ရေးတပ်သားဆယ်ဦးပျောက်ဆုံးနေပြီး၅ဦးဒဏ်ရာရရှိခဲ့ပါတယ်အာဖဂန်ရဲ့အမေရိကန်ရဲ့မဟာဗျူဟာတစ်တရက်ကိုအမေရိကန်သမ္မတကထုတ်ပြန်ဖို့ရှိနေပါတယ်ထိုင်းနိုင်ငံမှာတော့လ
နဲ့အတူကြီးညာပေးပါမယ်ရှင်။ကောင်းပါပြီရှင်။စစ်ရေးပဋိပက္ခဖြစ်ပေါ်ရာကချင်ပြည်နယ်မိုးကောင်းမြို့နယ်ထက်ကဘာသာရေးအသင်းမှခိုးလုံနေတဲ့စစ်ဘေးရှောင်ရွာသားတွေနေရပြန်ဖို့စီစဉ်ပေးနေပါပြီ။ဒီအဖွဲ့ကမြတ်တော်အစိုးရစစ်သားရဲ့ CIA CIO ဖွဲ့စည်းရေးကိုဒီလိုကြားကနေဒီနိုင်ဆောင်ရွက်ပြီးတာရင်အလုံးအစင်ပြေလို့အတင်းတော်တာဝန်ရှိသူတူဦးဖြစ်တဲ့ဆရာသောမတ်ပါရှင်အပြည့်စုံကိုတော့မကြခင်ကြားကြမှာပါ။ဒါအပြင်ထိုင်းနိုင်ငံလက်ကျွန်းလူတက်မှုနဲ့တည်တံပေးခံထားရတဲ့မြန်မာရွှေပြောင်းလူငယ်နှဦးရဲ့နောက်ဆုံးအယူခံကိုထိုင်းရှင်နေများကောင်စီကနေထိုင်းဗဟိုတရားရုံးချုပ်ကိုဒီကနေ့ပဲတင်လိုက်တဲ့သတင်းနဲ့အမေရိကန်လူငယ်ရေးကြမှာဘောလုံးကစားနေရေးပန်းစားလာနေတဲ့အတွေ့2026ကမ္ဘာဖလားအင်ရှင်ဖြစ်ပူရဲကျင်းပနိုင်ရေးအမေရိကန်ကကြိုးပမ်းလိုက်တဲ့သတင်းတွေကိုမကြခင်စတိုက်တင်များသွားဖို့ရှိပါတယ်။ခုအရင်ဆုံးတော့ဒီကနေ့ညနေခင်းနောက်ဆုံးသတင်းတွေကိုမှတ်သိရင်ထိုင်းနဲ့ကိုရနိုင်တို့ကပြောပြပေးကြပါအောင်ရှင်။မလက်ကရေလက်ကျန်းအနီးစင်ကာပူနိုင်ငံရဲ့အရှိပံမှာအမေရိကန်ရေတပ်ဖြတ်သင်းမော် USS John S. McCain နဲ့ကုန်တင်သင်းမော်တစ်စင်းတို့တိုက်မိခဲ့ပြီးတဲ့နောက်အမေရိကန်ရေတပ်သား10ဦးပျောက်ဆုံးနေပြီး5ဦးထိခိုက်ဒဏ်ရာရရှိတဲ့အကြောင်းထုတ်ပြန်ထားပါတယ်။အမေရိကန်ရေတပ်ဖြတ်သင်းမော်နဲ့ Liberia အလန်တင်သင်းမော် L. Nick M. C. တို့ဒေသစံတော်ချိန်မနက်ပိုင်း 6:00 မိနစ်20လောက်မှာတိုက်မိခဲ့တာလို့အမေရိကန်ရှေ့တပ်အမှတ်ခွန်တပ်ဖွဲ့ကဒီကနေ့တနင်္လာနေ့အစောပိုင်းမှာကြေညာချက်ထုတ်ပြောဆိုထားပါတယ်။အမေရိကန်ရှေ့တပ်ရဲ့ USS John S. McCain ဖြတ်သင်းဘော်ကပုံမှန်ဆောင်ရွက်နေကြဖြစ်တဲ့စင်ကာပူစစ်ကမ်းကိုစိုက်ကပ်ဖို့ဦးတည်ခုံမောင်းချိန်မှာအခုလိုတိုက်မိခဲ့တာပါ။ဖြတ်သင်းဘော်ကပျက်စီးသွားတယ်လို့ကြေညာချက်မှာဖော်ပြပါတယ်။ဒါပေမဲ့စင်ကာပူစစ်ကမ်းကိုတော့ဦးတည်ခုံမောင်းနိုင်ခဲ့ပါတယ်။အမေရိကန်ဖြတ်သင်းမော်နဲ့တိုက်မိတဲ့ L1 ကုန်တင်သင်းမော်လည်းပျက်စီးခဲ့ပေမဲ့သင်းမော်သားတွေတော့ထိခိုက်ဒဏ်ရာရမှုမရှိဘူးလို့စင်ကာပူပင်လယ်ရေကြောင်းနယ်စိတ်ကမ်းအာဏာပိုင်အဖွဲ့ကပြောပါတယ်။အမေရိကန်ဖြတ်သင်းမော်ကဒဏ်ရာရခဲ့သူရေတပ်သားတွေကိုတော့ကုသမှုပေးဖို့လိုအပ်နေတယ်လို့အမေရိကန်ရေတပ်အမှတ်ခွန်တပ်ဖွဲ့ကပြောထားပါတယ်။စင်ကာပူရေတပ်နဲ့ကမ်းခြေဆောင်တပ်တို့ကရှာဖွေကယ်ဆယ်ရေးလုပ်ငန်းတွေမှာကူညီဆောင်ရွက်နေပါတယ်။USS McCain မော်ကရေတပ်သားတွေအတွက်စုတောင်းမြေတာပို့တာပါကြောင်းအမေရိကန်သမ္မတဒေါ်နယ်ထရန့်က Twitter မှာရေးသားစုတောင်းထားပါတယ်။အခုကိစ္စဟာဆိုရင်နှစ်လတာကာလအတွင်းအမေရိကန်ရေတပ်အမှတ်ခွန်တပ်ဖွဲ့ကတင်မော်တွေရဲ့ပစိဖိတ်သမုဒ္ဒရာအတွင်းဒုတိယမြောက်မတော်တဆမှုဖြစ်ပါတယ်။ပြီးခဲ့တဲ့ဇွန်လတုန်းကလည်းဂျပန်ကမ်းလွန်ပင်လယ်ပြင်မှာအမေရိကန်ရေတပ်ရဲ့ USS Fitz Gerald နဲ့ကုန်တင်တင်မော်ကြီးတစ်စင်းတို့တိုက်မိခဲ့ပြီးအမေရိကန်ရေတပ်သား9ဦးသေဆုံးခဲ့ရပါတယ်ရှင်။အမေရိကန်သမ္မတဒေါ်နယ်ထရမ့်ဟာအာဖဂန်နစ္စတန်နိုင်ငံနဲ့ပတ်သက်တဲ့အမေရိကန်ရဲ့မဟာဗျူဟာကိုတနင်္လာနေ့မှညမှာပြောကြားမယ်မိန့်ခွန်းအတွင်းခြားပြပြောဆိုသွားမှာဖြစ်ပါတယ်။သမ္မတထရမ့်ဟာဝါရှင်တန်မြို့အပြင်ဘက်ကဖို့တ်မိုင်ယာစစ်အခြေစိုက်ခန်းကနေတနင်္လာနေ့ည9:00မှာမိန့်ခွန်းပြောကြားသွားမှာဖြစ်တယ်လို့အင်ဗီဒိုရဲ့ကြေညာချက်မှာပြောထားပါတယ်။သမ္မတထရမ့်ဟာအာဖဂန်နိုင်ငံနဲ့ပတ်သက်တဲ့မဟာဗျူဟာအစ်ကိုချမှတ်ခဲ့တယ်လို့အမေရိကန်ကာကွယ်ဝန်ကြီးဂျိမ်းစ်မက်ဒစ်ကတနင်္ဂနွေနေ့ကပြောကြားခဲ့ပေမယ့်အသေးစိတ်တော့ပြောဆိုသွားခဲ့ခြင်းမရှိပါဘူး။ဒီမဟာဗျူဟာကအာဖဂန်နစ္စတန်နိုင်ငံတစ်ခုတည်းသာမကတောင်အာရှမဟာဗျူဟာတစ်ခုလုံးဖြစ်တယ်လို့ကာကွယ်ဝန်ကြီးမက်ဒစ်ကပြောပါတယ်။အမေရိကန်တပ်ဖွဲ့တွေအနေနဲ့သူတို့ရဲ့တာဝန်တွေကိုဆက်လက်လှုပ်ဆောင်သွားဖို့မျှော်လင့်ထားတယ်လို့အာဖဂန်နစ္စတန်နိုင်ငံမှာရှိတဲ့အမေရိကန်စစ်တပ်ရဲ့ဗိုလ်ချုပ်ကြီးJohn Nicholson ကအရေးမွယ်ပြောကြားခဲ့ပါတယ်ကျွန်တော်အနေနဲ့ခမရုံးနဲ့အတူရှိသွားမှာပါရှိသွားလိမ့်မှာဖြစ်တယ်လို့တနင်္ဂနွေနေ့ကပြုလုပ်တဲ့အာဖဂန်ကြီးတပ်ရဲ့အထူးစစ်စင်ရေးတပ်စတင်တဲ့အခမ်းအနားမှာသူကပြောကြားခဲ့ပါတယ်သမ္မတထရမ့်ရဲ့မူဝါဒတွေဟာလုံးဝပြောင်းလဲသွားတာမျိုးဒါမှမဟုတ်အမေရိကန်တပ်ဖွဲ့အစားကန်ထရိုက်တာတွေကိုပို့ပြီးတော့အသုံးပြုတယ်ဆိုတဲ့စဉ်းစားချက်မျိုးတွေကနေတည်တည်သာကွဲလွဲသွားလိမ့်မယ်လို့သူမထင်ကြောင်း Wilson Center ရဲ့တောင်အားရှရေးရာအကြီးတန်းသူတွေသည် Michael Kugelman ကပြော VOE ကိုပြောပါတယ်ခင်ဗျာအမေရိကန်နဲ့တောင်ကိုရီးယားတို့ရဲ့ဆက်ရက်ကြပူရယ်စည်ရေးလေ့ကျင့်မှုကြီးကိုဒီကနေ့တနင်္လာနေ့မှာစတင်ပါတယ်။ဒါပေမဲ့ပြီးခဲ့တဲ့နှစ်ကနဲ့ဆိုင်ရင်တော့တပ်ဖွဲ့ဝင်အစီအတွေ့ရောလက်နက်ကိရိယာတွေကိုပါရှော့ချထားပါတယ်။
အမေရိကန်နဲ့တောင်ကိုရီးယားနှစ်ဆင်နွေရာသီတိုင်းမှာပြုတ်လုပ်တဲ့ပူးတွဲစီးရေးလေ့ကျင့်မှုကတော့မြောက်ကိုရီးယားဘက်ကတိုက်ခိုက်လာနိုင်ခြေတွေကိုကွန်ပျူတာနဲ့ဖန်တီးထားပြီးဒီအခြေအနေကိုဘယ်လိုတုံ့ပြန်ကင်တွယ်မလဲဆိုတဲ့အပေါ်စစ်ရေးစီမံကိန်းတွေချမှတ်ပြီးပူးပေါင်းစစ်ရေးဆက်ဆင်ရေးကိုကြဲကြဲပြန့်ပြန့်လေ့ကျင့်လာဖြစ်ပါတယ် တောင်ကိုရီးယားတပ်ဖွဲ့ဝင်9000နဲ့အတူအမေရိကန်တပ်ဖွဲ့ဝင်1000ကွယ်ပါဝင်လေ့ကျင့်ပါတယ်ပြီးခဲ့တဲ့နှစ်တုန်းကတော့အမေရိကန်တပ်ဖွဲ့ဝင်2000ကွယ်ပါဝင်လေ့ကျင့်ခဲ့တာဖြစ်ပါတယ်စစ်ရေးဆိုင်ရာအစဉ်အသင့်ရှိနေစေရဲ့အတွက်အခုလိုခုခံကာကွယ်ရေးဆိုင်ရာလေ့ကျင့်မှုတွေလိုအပ်တယ်လို့စစ်ဖက်ခေါင်းဆောင်တွေကအလေးထားပြောဆိုကြပါတယ်ဒါပေမဲ့လည်းအမေရိကန်ပိုင်းနဲ့
အခုလိုစည်ရေးလေ့ကျင့်မှုကြောင့်ဒေတာတွင်းမှာတင်းမာမှုတွေပိုဆိုးလာနိုင်ခြင်းအပေါ်စိုးရိမ်မှုတွေလည်းရှိနေပါတယ်။ အမေရိကန်နဲ့တောင်ကိုရီးယားပူးရဲစည်ရေးလေ့ကျင့်မှုတွေဟာကျူးကျော်ဖို့အတွက်အစွမ်းလေ့ကျင့်အားလုပ်ပြောဆိုပြီးမြောက်ကိုရီးယားဘက်ကအဆင့်တစ်ဆိုက်ကန့်ကွက်ပါတယ်။တောင်ကိုရီးယားသမ္မတမွန်ဂျေအင်ကတော့ပူးရဲစည်ရေးလေ့ကျင့်မှုကခုခံကာကွယ်ရေးအတွက်ဖြစ်ပြီးကိုရီးယားကျွမ်းဆင်မှာတင်းမာမှုတွေတိုးလာဖို့မရည်ရွယ်ဘူးလို့ဒီကနေ့ပြောပါတယ်။တရုတ်နဲ့ရုရှားတို့ကလည်းဒီပူးရဲစည်
ကာတလူးနီးယားရေဒီယိုကိုပြောပါရယ်ဒီတိုက်ခိုက်မှုတွေမှာလူတရာကျော်လက်ထံရရသွားခဲ့တာဖြစ်ပါရယ်အဘူယာကော့ဟာစပိန်နိုင်ငံကလူထဲကိုကားနဲ့ဝင်တိုက်မှုတွင်ကားမောင်းတဲ့သူဟာယူနက်အဘူယာကော့ဖြစ်တယ်ဆိုတာကိုအချက်လက်အားလုံးကညွှန်ပြနေတယ်လို့ကာတလန်ပြည်ထောင်စုဝန်ကြီးရခင်ဖွန်ကကာတလူးနီးယားရေဒီယိုကိုပြောပါရယ် ဒီတိုက်ခိုက်မှုအတွင်းမှာလူတရာကျော်လက်ထံရရသွားခဲ့တာဖြစ်ပါတယ်အဘူယာကော့ဟာစပိန်နိုင်ငံမှာရှိနေလားမရှိဘူးလားဆိုတာကိုတော့သူတို့မသိဘူးလို့အာဏာပိုင်တွေကပြောပါတယ်စပိန်ရဲတပ်ဖွဲ့ကတန်ရာရှိသူ၄ဦးကိုဖမ်းဆီးထားပြီးတော့ကျန်တဲ့သူတွေကတော့ရဲကပြစ်ခတ်ဖမ်းဆီးမှုအတွင်းသေဆုံးခဲ့တယ်လို့တချို့လည်းဒီတိုက်ခိုက်မှုမတိုင်ခင်တရက်ကအင်တိမ်မှာပောက်ကွဲမှုအတွင်းသေဆုံးသွားခဲ့
ဒါပေမဲ့ဒီနေ့ကတိုက်ခိုက်မှုကိုလုပ်တယ်လို့တန်ရရှိသူတွေရဲ့ဘုံလုတ်တဲ့နေရာလို့ယူဆတာကြောင့်စပိန်ယက်တပ်ဖွဲ့ကတနင်္ဂနွေနေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောပါတယ်ဘာစလိုနာမြို့မှာတိုက်ခိုက်မှုတစ်ခုဒါမှမဟုတ်တစ်ခုထက်ပိုပြီးလုံနိုင်တဲ့ပစ္စည်းတွေကိုတွေ့ရှိခဲ့တယ်လို့ဒေသခံယက်တပ်ဖွဲ့အကြီးအကဲဂျိုးဆပ်လူးဝစ်ခရပ်ပယ်ရိုကသတင်းထုတ
ဒီမှာကျွန်တော်တို့ရဲ့ဗီဒီယိုအမျိုးသားစီစဉ်လေးကိုညနေ6နာရီခွဲကနေ9နာရီအထိလိုင်းဒိုမီတာ19ကီလိုဟတ်စ်1963ညလိုင်းဒိုမီတာ19ကီလိုဟတ်စ်1569ကနေထုတ်လွှင့်ပေးနေပါတယ်ရှင်။ ဒီမြန်မာပိုင်းစီစဉ်ရဲ့တနင်္လာနေ့ညနေခင်းမြန်မာနဲ့နိုင်ငံတကာသတင်းတွေကိုကြည်ညာနေပါတယ်ရှင်။ထိုင်းနိုင်ငံလက်ကျွန်းအပန်းဖြေစခန်းမှာဗြိတိသျှလူငယ်နှစ်ဦးတပ်ဖြတ်ခံရတဲ့အမှုနဲ့ပတ်သက်ပြီးတေရန်ဘေးကန်ထားတဲ့မြန်မာအမျိုးသားနှစ်ဦးရဲ့နောက်ဆုံးအကျဉ်းယူကန်ကိုဒီကနေ့ဩဂုတ်လ22ရက်နေ့မှာယူကန်တရားရုံးကိုတင်သွင်းခဲ့ပါတယ်။2014ခုနှစ်တုန်းကထိုင်းနို
ကျွန်တော်တို့ရဲ့ဒီလူသားမှုကိုသူတို့နှစ်ဦးတက်ဖြတ်ခံရတဲ့အမှုနဲ့ပတ်သက်ပြီးတည်ရန်ပေးခံထားတဲ့ရွှေပြောင်းမြန်မာလုံသမားဇော်ဝင်းရဲ့ဝင်းစော်ထွန်းတို့ရဲ့ယူကန်ကို ပြီးခဲ့တဲ့မတ်လတရနေ့ကပယ်ချခံခဲ့ရတာဖြစ်ပါတယ်ဒီလူသားမှုကိုသူတို့နှစ်ဦးကကျူးလွန်နေဆိုပြီးတော့ကောဆမွေတရားရုံးက2005ခုနှစ်ဒီဇင်ဘာလမှာပြစ်ဒဏ်ချမှတ်ခဲ့ပါတယ်ဇော်ဝင်းရဲ့ဝင်းစော်ထွန်းတို့နှစ်ယောက်ရဲ့ရှေ့နေကတော့အခုတင်သွင်းတဲ့ယူကန်ကိုထိုင်းနိုင်ငံအယူခံတရားရုံးကဘလို့ဆုံးဖြတ်မလဲဆိုတာတည်တည်ကြာကြာမသိရပါပေမဲ့လို့သူတို့ရဲ့အခွင့်အရေးကိုအပြည့်အ
ဒီမိုကရေစီပြည်ပြောင်းလဲရေးတွေလှုပ်ဖို့လာပေါင်းများစွာတောင်းဆိုခဲ့တဲ့အထီးလှုပ်ရှားမှုအတွင်းမှာ Democracy Bibin Pang Lady Lopu Labam Yaza Tansu Gari T Lo Shamu Twema Usong Pawan Gemune Atanase Yue Joshua Wong Nasaline Yuan Nizan Long and Nasakwanane Yue Alex Chaudogo
ကျသောရင်းနေ့ကထောင်နဲ့6လကနေ7လအထိချမှတ်ခဲ့တာဖြစ်ပါတယ်သူတို့ကအခုလိုပြစ်ဒဏ်တွေချမှတ်လိုက်တဲ့အတွက်လူခွင့်ရေးအဖွဲ့အစည်းနဲ့တကြွလုံးရှားသူတွေအကြီးအကျယ်ဒေါသထွက်ခဲ့ကြပြီးတော့အဲ့ဒီပြစ်ဒဏ်ကိုကန့်ကွက်တဲ့အနေနဲ့မနေ့တနင်္ဂနွေနေ့ကတော့ဝန်ချိုက်ခိုင်ကနေအမြင့်ဆုံးအယူခံတရားရုံးအထိကိုဟောင်ကောင်ပြည်သူတွေနဲ့အတူဆန္ဒချိတက်ဆန္ဒပြခဲ့ကြပါတယ
ဒီနေ့ကျွန်တော်တို့ကတော့ဟောင်ကောင်မှာဒီမိုကရေစီပြည်ဝဖော်ဆောင်မှုတောင်းဆိုတဲ့ဒီထီးလှုပ်ရှားမှုအတွင်းမှာကျောင်းသားထောင်ပေါင်းများစွာလမ်းလေးပေါ်ကိုထွက်ပြီးတော့ဆန္ဒပြခဲ့ကြတာဖြစ်ပါတယ်ခင်ဗျာ ပြင်းထန်တဲ့ကစိတ်ကမ်းမြုပ်မှာဆင်းမှာဒီကနေ့တနင်္လာနေ့ဘတ်ကမှတ်တိုင်ကခီးတယ်များစောင်းဆိုင်ရနေရာကိုဘင်္ဂါတစီနဲ့ဝင်တိုက်ခဲ့တာကြောင့်အမျိုးသမီးတဦးသေဆုံးခဲ့ရပြီးရည်ရွယ်ချက်ရှိရှိဝင်တိုက်ခဲ့တယ်လားဆိုတာကိုရဲအဖွဲ့ကစုံစမ်းနေပါတယ်ဝင်တိုက်ခဲ့တဲ့ကားကဒီမတိုင်ငယ်အစောပိုင်းမှာလည်းအနည်းအနာကကမှတ်တိုင်ကခီးတယ်တွေနားခိုရနေရာကိုဝင်တိုက်ခဲ့တ
ဒီနေ့ကတော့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 
ကျွန်တော်တို့ကတော့ဒီနေ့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 ကျွ
12 နှစ်မှာစတင်မှာဖြစ်တယ်လို့ American အာကာသ Agency အဖွဲ့ NASA ကပြောပါတယ်ပြည်နယ်ပေါင်း14ပြည်နယ်မှာအမောင်းနှုဖုံးလွှမ်းမှုအနည်းဆုံး2မိနစ်အထိကြုံကြရမှာဖြစ်တယ်လို့လည်းပြောပါတယ်နေအပြည့်အကျက်တာကိုအခြားဆုံးကြုံရမယ့်နေရာကတော့ Kentucky ပြည်နယ်Hopkinsville မြို့မှာဖြစ်ပြီးတော့ဒေသစံတော်ချိန်နေ့လယ်တနာ24မိနစ်မှာစတင်ပြီးတော့9မိနစ်အထိကြာမြင့်မှာဖြစ်ပါတယ်ဒီကနေ့နေအပြည့်ကျက်တာနဲ့နေတဝက်ကျက်တာကိုကြုံတွေ့ကြရမယ့်နေရာဒေသတွေကတော့အမေရိကတိုက်အလဲဘဟုနေရာမြောက်အမေရိကနဲ့တောင်အမေရိကနေရာတွေမှာရှိတဲ့သူတွေဖြစ်ပါတယ်ခင်ဗျာဒီကနေ့ညနေခင်းထိတ်တန့်ရောက်တဲ့တွင်တွေကိုမှတင်ပြထိုင်တဲ့ကိုရန်နိုင်တို့ကပြောပြပေးခဲ့တာပါ VOA ကနေအခုထုတ်လွှင့်ပေးနေတဲ့အစီအစဉ်တွေကို internet ဆာမျက်နှာပါ miss.voanews.com မှာလွှင့်နေတဲ့အချိန်နဲ့တပြိုင်တည်းတည်းနဲ့နားဆင်နိုင်ပါတယ်အခုတော့သတင်းဆောင်မတွေကိုဆက်တိုက်တင်ပြပေးသွားပါမယ်မြန်မာတပ်မတော်နဲ့ KNU ကချင်လွတ်လပ်ရေးအဖွဲ့တို့စီးရဲပဋိပက္ခဖြစ်ပွားရာကချင်ပြည်နယ်မိုးကောင်းမြို့နယ်နမ်တီမြို့ကဘာသာရေးအသင်းမှတိမ်းရှောင်နေကြတဲ့ကဆုံရွာသားတထောင်ကျော်ကိုမနက်ဖြန်မှနေရပြန်ပို့ပေးဖို့စီစဉ်နေပါတယ်။ဒေသခံတွေငြိမ်းချမ်းစွာနေထိုင်နိုင်ရေးအတွက်ကချင်ငြိမ်းချမ်းရေးအဖွဲ့အနေနဲ့အစိုးရနဲ့ KNU အကြားဝင်ရောက်ညှိနှိုင်းဖို့လှုံ့ဆော်နေတယ်လို့တာဝန်ရှိသူတွေကပြောပါတယ်။ VOA ထိုင်းအခြေစိုက်သတင်းထောက်နိုင်ကုန်အိမ်ကသတင်းပေးပို့ထားပါတယ်။ကချင်ပြည်နယ်မိုးကောင်းမြို့နယ်နမ်တီခရိယာတင်းတော်တွေမှာတင်းချောင်နေရတဲ့ကဆုတ်ကြီးရွာသားတထောင်ကျော်ဟာမနေ့ဖာမှာနေရပြန်ဖို့စီစဉ်နေစေလို့အတင်းတော်တာဝန်ရှိသူတို့ဖြစ်တဲ့ဆရာတော်မတ်ကပြောပါတယ်မနေ့ဖန်ပြန်ဖို့တော့လုပ်ထားတဲ့ရွာပြန်နေဖို့အရေးကြီးတယ်ဆိုတော့ဒီ PCG အဖွဲ့ကနှစ်ဖက်တော့ဆွေးရဆစ်ထားရယ် CIA CIA အဖွဲ့စီကဒီလိုချားကနေဒီနိုင်ဆောင်ရွက်ပေးတာကြီးအလုံးအစီအပြေလို့သူကပြန်ဖို့အတွက်လုပ်နေကြတာပါနော်ကျွန်တော်တို့ကားစီစီနေတာပဲရှိတယ်မနေ့ဖန်သွားဖို့အတွက်အားလုံးဒီနေ့တောင်ကျော်ဒီမှာအခုဒီများဖုန်ချီအော်ကနေအလူရှင်တွေကနေလာလူထားတဲ့ပစ္စည်းတွေရောဆိုရင်ကျွန်တော်တို့ကားအစီးတရာလောက်နေတော့အဆင်ပြေနေချင်းနေပြီးကြတဲ့ဩဂုတ်လ17ရက်နေ့တုန်းက KIA တိုင်းရင်းစစ်သည်ထိန်ချုံမှုအောက်မှာရှိနေတဲ့ကစုပ်ရွာတွင်ကိုတပ်မတော်ဘက်ကဝင်ရောက်ပစ်ခတ်တိုက်ခိုက်မှုကြောင့်နမ်တီခရိယာတင်းတော်နဲ့ကက်တလစ်ကျောင်းတွေမှာဆစ်ဆောင်လာကြတာဒီကနေ့ပါဆို10ရက်ပြည့်ခဲ့ပြီဖြစ်ပါတယ်အခုလိုဆစ်ဆောင်ရွာသားတွေနေရက်ကိုအေးချမ်းစွာပြန်နိုင်ရေးနဲ့ရှေ့ဆက်နေထိုင်ရေးအတွက်ကချင်ငင်းချမ်းရေးအဖွဲ့အနေနဲ့အစိုးရနဲ့ KIO ကြားညှိနှိုင်းသွားမယ်လို့ကချင်ငင်းချမ်းရေးအကျိုးဆောင်ဦးလမိုင်ကွန်ကြာကပြောပါတယ်ကျွန်တော်တို့လူတစ်ဖက်ကိုကျွန်တော်ညှိနှိုင်းနေဖြစ်တယ် KIO ဖက်ဖက်ဒီ level သူတိုင်းနေရာမှာနေပြီးတော့မှာကျွန်တော်တို့တတ်နိုင်ဆုံးဆောင်ကွင်းပြီးတော့မှာသွားလာကျွန်တော်တို့လည်းသူတို့ညှိနှိုင်းဖို့တက်ကြည့်ကျွန်တော်ရှိတယ်ဗျအဲနောက်ပြီးဒီဘက်ကလည်းအစိုးရဖက်ဒီ level သူရွာသားတွေရှိတဲ့နေရာမှာစစ်ကြောင်းတွေနေနေမတော်ရဖို့တော့ပါလေအဲ့ဒါလေကျွန်တော်တို့ဆက်လက်ပြီးတော့မှကျင်းပနေအစိုးရနဲ့ပတ်သက်ပြန်ညှိနှိုင်းဆွေးနွေးပေးတော့ရှိတယ်ဗျ
สิบปีช่างนี่เนี่ยแต่ละยิงกูอีกชั้นสอบเป็นนายพิสูจน์ไปแม้กี่อายุก็เช่นรุ่นอายุพ่อเนี่ยเก่งกินเช่นนี้ได้บุปีก็ได้โอเวอร์ลาสเช้าวันนี้ก็สิบปีช่างนี่ก็เช่นบารายเต็นโนดีเนี่ยตัวสมมุติมามูกองเนี่ยสิ่งยิ่งกูเกิดมุขานาจูสักก้ามุปูมุจิจอกันช่วงนี้เปลี่ยนสมมุติเลยสิ่งนี้ไปเลยแต่ละคนอยู่อาศัยนี่เนี่ยยิงชั้นยิ่งด้วยอามาคันเช่เปลือกสีลำเลสูรามติชีเดียบแม้ยิงชั้นยิ่งกูลูกเช่นเลือกสิ่งอยู่อาศัย
ကျွန်တော်တို့ကရွာပြန်ဆစ်ဆောင်ရွာသားတွေရဲ့ဘေးကင်းလုံခြုံမှုအတွက်ကချင်ပါရာရေးတင်းတော်ခေါင်းဆောင်တွေတချင်ညဉ့်ညဉ့်ရေးကျူးဆောင်ဖွဲ့တွေကလည်းကချင်ပြည်နယ်အစိုးရပါဝင်တမရုံနဲ့ဆက်လက်ညှိနှိုင်းသွားမှာဖြစ်ပါတယ်။လက်ရှိမှာဆစ်ဆောင်ရွာသားတွေကိုကူညီပေးဖို့ဖက်ကကရှင်လူမှုဖွံ့ဖြိုးရေးဖွဲ့ကပြည်စည်းတင်ဆောင်လာတဲ့ကားတွေကိုကာမန်ကမှာတမရုံဘက်ကနေပြီးခဲ့တ
ကျွန်တော်တို့ရဲ့ကားလေးစီးနဲ့အဲ့မှာပါတဲ့ပစ္စည်းကစီးအလုံးတွားကိုအရေးယူတဲ့ ကျွန်တော်ရဲ့ကားလေးစီးနဲ့အဲ့မှာပါတဲ့ပစ္စည်းကစီးအလုံးတွားကိုအရေးယူထားပါတယ်ဟုတ်ကဲ့သူတို့သိနေပါတယ်အဲ့ဒါကိုဒီဒီနေမှာပဲသွားရှင်းပေါ့ကျွန်တော်ကအိုလေးစီးကြံလက်ခါကြအိုလေးစီးမှာရှိတဲ့ပစ္စည်းကိုကျွန်တော်အခုစစ်ဆောင်စကောင်းကိုမင်းရပေးပြီးပါပြီအခုလောဆယ်ကျွန်တော်တို့လည်းအခုနမတိမှာပဲပေါ့လေလက်ရှိကချင်ပြည်နယ်အတွင်းမှာမြန်မာတပ်မတော်နဲ့ကချင်လွတ်လပ်ရေးဖွဲ့တ
ကျွန်တော်တို့ကအချင်းချင်းနေမြေတွင်ကနန်းခမ်းချောင်းယူလျှောက်မှခမုတ်ချောင်းဖော်ကြံကုန်းစီဖော်ကြံကုန်းမှနမ်တီချောင်းရှန်ခါချောင်းပြမိုင်စောခဲပြီတောင်တောင်စီလက်ဆောက်ချောင်းရီတောင်ချောင်းဝရောင်တောင်သာယူရန်ကြောင်တော့ရှာလန်ခဲဖုံအင်ချောင်းစီနေမြေကိုသွာလာခွေးနဲ့တိခုတ်တန်းကားရှာဖွေဖွေးကိုအောက်ကလဆက်ရှိရနေရက်ဆွဲနဲ့တိုင်းမြေနေမြေဖြစ်ကျင်ညာထားပါတယ် ကျန်ဦးနဲ့မြမတော်မတော်တို့ဟာ2019ခုနှစ်ကစပြီးတော့တကြောပြန်စီရေးတင်းမာလာတာဖြစ်ပြီးအန်စီအေပြရစာချုပ်ကိုလက်မှတ်ရေးဆိုးနိုင်ခြင်းမရှိသေးပါဘူးစစ်ဘေးဒုက္ခတွေအတွက်အကူအညီတွေတင်လာတဲ့ကချင်လူမှုဖွံ့ဖြိုးရေးအဖွဲ့ကကားတွေတားမြစ်အရေးယူခံရတာနဲ့ပတ်သက်လို့တော့တမရဲကာကွယ်ရေးဦးစီးချုပ်ရုံးကနေအခုညနေပိုင်းမှာပဲကြေညာချက်ထုတ်ပါတယ်ဖန်စီခံထားရတဲ့ကားတွေထက်ကလေးစင်
Nango, Nune, Ture Ocho Ye Puene, Tamroru, Pure Sisi Yama, Modoyen Lizin Han Lansime, Pinerago, Sisi, Tukeralu, Sovare, Tikesago Urine, Ni Yeu, Sama Mapipi, Taupanye Pisi Rigoro, Kachimine Soya Sisine, Selepos on my boat, Siman, Sawanirello, Tamro, Kagwe Uzu Cho Yonga, Tuya, Tiawin, Facebook, Samyanama Popia, Tabare, Akuro, Lake John, Lutamu, the name, Nasso Chenego, Timbiama Machine. British Lungan Upide, Hannah Whitridge, Net, David Milaru, Tapia Mune, Didan Bake, Hanara, and Yamashi, Yang Lungan Uya, Nelson Yukango, Tain Shin and Yakonzigani, Time of the Ayon Chogo, Ogola Nasatiani Martin Library, Didan Pidan Chakan Hara, and Yamalungan Uya Mudwe, the Ayon Nema, Tati, Tresso, Bime Durego, Yama Tayong, Lake John, Tusong, and Sisi Comliga, Tawon Yumu, Tame Shiretwe, Di Muga, Anne Chetwine, Song Tatomago, Lake John, Yi Sawi and Niduriga, So in Javare, a piece of Muro, Tain Chisai, Tain Hama. အေးမာကတရင်ပြပို့ထားပါရရှင်ပြည်သူ့လူငယ်နှစ်ဦးသက်ပြခံခဲ့ရတဲ့လေကျွန်းလူတမှုနဲ့ပတ်သက်လို့တည်တံပေးခြင်းခံရရတဲ့မြန်မာရှစ်ပြောင်းလူငယ်နှစ်ဦးရဲ့အယူခံကိုမလာတရနေ့ကပယ်ချခံရပြီးတဲ့နောက်မှာတော့မြန်မာနိုင်ငံကဥပဒေပညာရှင်တွေနဲ့မှုခင်းခံရကြွမ်းကျင်သူတွေဟာထိုင်းနိုင်ငံရှေ့တင်များကောင်စီနဲ့တွဲဆုံဆွေးနွေးပြီးကော့စမိုတရားရုံးကနေတဆင့်ထိုင်းဗဟိုတရားရုံးချုပ်ကိ
ပြပါတယ်ခိုင်ကျင်းနေမြတ်ကောင်းစီကတစ်ဆိုတဲ့ရှင်နေမျိုးသမီးနဲ့အဖီဒီကရှီဆိုတဲ့ရှင်နေမျိုးသမီးပေါင်း200ကတင်းနေမနဲ့ကိုနိုင်ခွဲမှာဘူလာတရားယုံဖြစ်တဲ့ကော့စမွေတရားယုံကအယူခံတရားယုံကိုနောက်ဆုံးနေနဲ့ပို့ခဲ့တယ်ဒီနေ့ရှောက်လေးရဲ့စုစုပေါင်းက300နဲ့300ကိုမြင်တာပါတယ်သူတို့တာဝန်ယူနေစဉ်ကာလအတွင်းမှာတက်တည်လုပ်ပြီးမယ်မြန်မာနိုင်ငံသားတွေအတွက် လုံခြုံရေးနဲ့အာမခံချက်တွေကိုလုံမပေးနိုင်တာတွေကြောင့်အထူးကတက်တည်တွေကိုလက်လွတ်ခဲ့ရတယ်လို့လည်းဆိုပါတယ်မြန်မာတိုင်းရုပ်စုစံရေးကော်မတီထက်ကဒီမြေတက်တည်တွေရဲ့စာဝင့်နေရေးလုံခြုံရေးအတွက်ပေးနိုင်မလားလို့မေးတဲ့အမေကိုကျွန်တော်တို့ဖက်ကအဖြေအစိမပေးနိုင်ခဲ့ဘူးသူတို့ရဲ့လုံခြုံရေးကိုလည်းမပေးနိုင်ခဲ့သလိုခမင်းဆက်လောက်တဲ့အလောက်ကတခုကိုလည်းပဲမဖတ်တိပေးခဲ့ရဘူးအဲ့ဒ
အတက်ခဲလေးလူမျိုးထက်သွားတာကိုတိလိုက်တဲ့မြင်လိုက်တဲ့အဲ့ဒီဟိုတယ်ကအလုံးသမားတရားဟာရှကိုင်းကဖြစ်တယ်အဲ့ဒီရှကိုင်းကအလုံးသမားတယောက်နောက်ကိုကျွန်တော်လိုက်မယ်ဒါဖြင့်ပြဿနာဖြစ်တဲ့နေ့ကလူသားပြီးတော့တက်လာတဲ့လူတွေကိုမြင်သွားတဲ့ရခိုင်ပြည်နယ်ပုံနာကြုံမျိုးတွေကအလုံးသမားနှစ်ယောက်ကိုကျွန်တော်နောက်ကိုလိုက်မယ်ဒီကောင်လေးတွေမိမိတိတ်ကလေးကျွန်တော်သိချပြီလို့ကျွန်တော်လိုက
ဒီကိစ္စတွေကိုကျွန်တော်လက်ခွင့်ပေးခဲ့တဲ့အတွက်ကျွန်တော်အဲ့ဒီတကိုင်းတဲ့တဲ့ရခိုင်ဘက်ကတိကျသွားတဲ့ရင်းမြစ်တဲ့တွေကိုကျွန်တော်မရလဲခီခီဒီကိစ္စတွေကအချက်လက်တွေကိုထိုင်းထောက်လိုက်ရင်ထိုင်းပလေးတွေတောင်းလို့ငါးကျင်တိုင်းနဲ့ဖွင့်ပေးခဲ့တဲ့ကောင်းလေးဟာဒီဟာနဲ့ဖုံးမယ်လို့ဒီမှာဖွင့်လာတယ်အဲ့ဒီကောင်းလေးဟာခြေထောက်အောင်ပြီးသားဒီကောင်းလေးကိုကျွန်တော်တို့သူ
เนี่ยสีดำปีลุไม่ยาวบ่อ่าดีเอ็นเอมาดูได้กี่สาโรอ่าลูดีคว้ยได้คำมาเลยคว้ยบ่คว้ยนี่มัดน้ำมายามาชีดาเราดีเอ็นเอซีซีได้คำมาดีเอ็นเอซีซีบ่ซีซีนี่อ่าบีบีสัญญาลูกคงดูเนี่ยมันยี่เรียดเยี่ยมอ่ะไอ้ลูกเป็นอะไรใส่ยาเลยยงหนอมาเชียร์ยาเลยเนี่ยเยสเซอร์เดียวเจ้าเนี่ยทุกการเลยสุดเลยเชียร์เดียวจีเมคุยงโกยิ้มว่าคือลงว่าที่สั่งลูกเมียเรียนบุกที่ปีโรปีเรียดยิ้มว่าลูกเป็นดอลลี่เมลูกแบงก์เ
ဒီနေ့ကျွန်မ2020ခုနှစ်စက်တင်ဘာလမှာလူတက်မှုဖြစ်ပွားခဲ့တာပါ2020ခုနှစ်စက်တင်ဘာလကိုမိုင်းမှာတော့လူတက်မှုနဲ့တရားစွဲဆိုခံရရတဲ့မြန်မာလူငယ်နှစ်ဦးကိုဒီနေ့ကြော်ကြားထိုင်းနိုင်ငံကော့စမိုက်ကျင်းထောင်မှာဖမ်းဆီးထားပြီး2015ခုနှစ်ကုန်မှာတော့ထိုင်းနိုင်ငံကော့စမိုက်တရားရုံးကနေအမှုခွန်မှုနဲ့အမြင့်ဆုံးပြည်တံဖြစ်တည်တံပေးခဲ့ပြီးဘန်ခွန်ကျင်းထောင်မှာထိန်းသိမ်းထားပ
မြန်မာလူလည်းတမိုင်းဝင်ကျောင်းသားသမဂ္ဂအဆောက်အအုံပြန်လည်ဆောက်လုပ်ရေးဟာလူလူကရွေးချယ်တဲ့အနေကြီးအဆိုးအလက်ထက်မှာပုံပြီးတော့ကျယ်လောင်လာပါတယ်။ဖြစ်စိခါရတဲ့တက္ကသဆောက်အအုံမြင်းနီယာမှာသမဂ္ဂအဆောက်အအုံဆောက်လုပ်ဖို့အတွက်ရောင်းတဲ့အဆိုးရကကျူးပန်းခဲ့တဲ့ပုံမှာဝေဖန်မှုတွေအကြီးအကျယ်ပေါ်ထွက်ခဲ့ပြီးတော့ခုလိုဒီသမဂ္ဂမြင်းနီယာကိစ္စကိုသမဂ္ဂမျိုးဆက်တ
Luduri, VOE go kue telephone namadui, Jodin Pipu Tame Suin, Dali Lai season Huto Dechima, VOE ga Koyuma Pipare. Damamho kue emye, kue miguni go sane pisi, etan fine pisi, Jodin Pipu Talu Le Yaware. VOE mawe a phone namaga, di, nitonya ne, don shin ne, nganga li pipare. Email is sagaro, Burmese@voenews.com pipare. Pawan suni mimanjama thrashin go juzuare. အင်္ဂါနေ့ညတရက်လေးတိုင်းစီစဉ်မှာပါဝင်ဆွေးနွေးကြဖို့ထပ်ပြီးတော့ဖိတ်ခေါ်ပါရရှင်ဖီယိုအင်းမြန်မာပိုင်းကနေတနင်္လာနေ့ညနေခင်းသတင်းတွေကိုဆက်လက်ထုတ်လွှင့်နေပါတယ်အခုတော့နိုင်ငံတကာသတင်းဆောင်မဖက်ဆက်ရအောင်ပါအမေရိကန်ကနေဒါနဲ့မက္ဆီကိုနိုင်ငံသုံးနိုင်ငံပေါင်းပြီးတော့2017ခေတ်ကပ္ပဖလာအင်ရှင်အဖြစ်ပူးတွဲကျင်းပခွင့်ရဖို့ရှောက်ထားလိုက်ပါတယ် အထူးသဖြင့်အမေရိကန်အမျိုးသမီးအသင်းကကမ္ဘာဖလားကိုအချင်းအတော်များများနိုင်ထားတာကြောင့်အမေရိကန်ကလူငယ်တွေကြားမှာဘောလုံးကရေပန်းစားလာနေတဲ့အတွက်အင်ရှင်ဖြစ်ခွင့်ရဖို့အမေရိကန်နိုင်ငံကကြိုးပမ်းလိုက်တာဖြစ်ပါတယ်။ဗာဂျီးနီးယားလူငယ်ဘောလုံးပွဲကနေ VOA သတင်းထောက်ဘန်ဆော့မိုဟာမဒီသတင်းပေးပို့ထားတာကိုတော့ကိုရနိုင်ကပြောပြပေးထားပါတယ်ရှင်။အမေရိကန်ကဘောလုံးကွင်းနေမှာတော့ဘောလုံးကရေပန်းစားလာနေတဲ့အတွက်အင်ရှင်ဖြစ်ခွင့်ရဖို့အမေရိကန်နိုင်ငံကကြိုးပမ်းလိုက်တာဖြစ်ပါတယ်။ I like soccer because I feel it's more fun.ဘောလုံးကစားတာကြိုက်ပါတယ်ဘာလို့လဲဆိုတော့ဘောလုံးကပိုကြည့်လို့ကောင်းပြီးတော့တခြားအားကစားတွေထဲလည်းပုံမြင်ပါတယ် ဒီမှာရှိတဲ့ကလေးအားလုံးဘောလုံးကကြိုက်ပြီးနောက်9နှစ်မှာလဲဘောလုံးစက္ကန့်နေအောင်မှာပဲဖြစ်တယ်လို့တယောက်ကပြောပါတယ်သူတို့ကစားတဲ့နယ်ပတ်သက်ပြီးတော့နီးပြမိုက်ဒမ်စီကလည်းကျင်းနဲ့နေပါတယ် You know, in general, you soccer today. ဒီမှာအဖြစ်တော့လူငယ်ဘောလုံးအခြေအနေကကောင်းပါတယ်အကောင်းဆုံးအနေထားမှာရှိပါတယ်လူငယ်တဲ့စနစ်ခါတည်းဆာလို့ရှိရင်အခုချိန်ကအမေရိကန်နိုင်ငံမှာကစားသမားကောင်းတွေအများကြီးပိ
American Muda Tinga, Gavaflago, Takama, Naimea Budulu, Tangua, Nazali, Shista Chakuni Jamal, Jama, Chizibuem, Ongebau, Dame Biga, Sezunidi, Dumar, American, then Ha, Toda, Lagabari, Dilo Toda Lara, Ha, Lungeri, Bolongo, Sewan Zala, Jam Chidelo, Dempsey Gapiobari. Generally speaking, the status of the South. You know, American Bologna Taga Gaumari, Balulasuro, Nit Doja, Tanoruk Zadamari, from you to the on Lubiro, Mankanes Nitkugu, Donangelua. So, American attending a Gabachamian Pinine single Yami Villa, people are Dempsey Piora Garo. We're still a bit behind technically, but again, Jenny Mupai Maro, Tanoruga Duva Rue, Diamet Nitet and Hitanuru Tuta Lani Villa, Yopa Ponza, Dominago, Tunaibu, Juzani. Eri Lungeri had a Chenye Maro, Chisa Club, Tenego, Yakao, Yau Nainelu, Lunga Bolumpian, where manager Mark Lokega, Piobari. And I think we'll have more success. Champion people body Lopo lose less of Bomatuga, Bobio, Lichimbo, Lobiro, the Ujan Johnny Muri Bogong, Lopo, Loja, thrown in a little pit on lonely the loop, then worry about Naila Yagan, Elu, to got your body. Kuya 19 Piatora Vashin. Jamaro who wrote a cool tone and been in a VOM Yamaba and Yanakin radio season PB Chimabe. VOA Yomian Tanya, season on Yanni Kunanaya and Kunanai Kue, T. Diet Tolan Pito Omava, Isha set 7, Jurugani, Panyu, Chichu Nanyabarishin. အခုတော့ကြာရှိနေတဲ့အချိန်အတွင်းနောက်ဆုံးရသတင်းအချင်းချုပ်ကိုမတင်ပြထိုက်ကပြောပြပေးပါဦးမလက်ကရေလက်ချာအနီစင်ကာပူနိုင်ငံရဲ့အရှေ့ဘက်မှာအမေရိကန်ရေတပ်ဖြတ်တင်းမော် အမေရိကန်သမ္မတဒေါ်နယ်ထရန့်ဟာအာဖဂန်နစ္စတန်နိုင်ငံနဲ့ပတ်သက်တဲ့အမေရိကန်ရဲ့မဟာဗျူဟာကိုဒီကနေ့တနင်္လာနေ့ညမင်းကွန်းအတွင်ပြောကြားချပြသွားမှာဖြစ်ပါတယ်အမေရိကန်သမ္မတထရန့်ဟာဝါရှင်တန်မြို့အပြင်ဘက်မှာရှိတဲ့ဖို့မေယာစစ်အခြေစိုက်စခန်းကနေတနင်္လာနေ့ည 19 kHz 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 19
This program has come to you from the Voice of America, Washington.